အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့အားလုံးလည်းမင်္ဂလာပါ Barcelona အသင်းရဲ့ဒီဥက္ကဋ္ဌဖြစ်တဲ့ Laporta ကသူတို့အသင်းရဲ့ဂန်နဝင်နီးပြဖြစ်တဲ့ Guardiola ကိုအသင်းနဲ့ပြန်လဲလက်တွဲလဲရှိချင်တယ်ဗျာပြောချင်တာက Pep Guardiola ကို Barcelona အသင်းကတကယ်စိတ်ဝင်စားတယ်အဲ Guardiola ကို Paris Saint-Germain နဲ့တစ်ဖက်က Barcelona အသင်းပေါ့လေGuardiola ကအခုလောလောဆယ်မှာ Manchester City မှာဆက်နေမယ်။ပါညာပြောထားတယ်။အားလုံးလည်းသိထားပြီးသား Manchester City ကသူတို့အရန်ကို Manchester City ဒီလိုဒုက္ခရောက်တဲ့အချိန်မှာလုံးဝထွက်ခွာသွားမှာမဟုတ်ဘူးလို့ဆိုထားတယ်။ဒါပေမဲ့ Pep Guardiola ရဲ့အခြေအနေကိုကြည့်ပြီးတော့ Barcelona ဘက်က Guardiola အပြင် Rodri နဲ့ Julian Alvarez တို့နှစ်ယောက်ကိုပါ Laporta ကခေါ်ချင်နေတယ်။အဓိကတော့Javi Hernandez ကသူ့အတွက်တကယ်ကိုစိတ်ချရတဲ့ယုံကြည်ရတဲ့အနာဂတ်နည်းပြတယောက်ဖြစ်ပေမဲ့ club အသင်းကအရင်လိုမျိုးအဆင်တန်းမျိုးပြန်လဲရယူဖို့အတွက် Guardiola လိုနည်းပြမျိုးလိုအပ်တယ်ဆိုတော့သူယုံကြည်ထားတယ်ဆိုတော့ Guardiola ကိုလိုချင်တဲ့အကြောင်း Catalan Media တခုမှဖော်ပြထားတယ်အဲ့ချိန်မှာ Guardiola ကိုနောက်ထပ်စိတ်ဝင်စားတဲ့အသင်းက Paris Saint-Germain အသင်းပါ PSG အသင်းကသူတို့ရဲ့နည်းပြ Christopher Galtier နေရာမှာအစားထိုးချင်နေတာဖြစ်တယ်PSG ဘက်ကကာတာပိုင်ရှင်တွေဘက်ကနီးစနစ်အကြံပေး recommend လုပ်တဲ့ Galtier ကိုတိတ်တဘောမကြဘူးသူတို့က dream လိုချင်တာကသူတို့လိုချင်တဲ့ dream manager က Zinedine Zidane ဒါပေမဲ့ Zidane ကအဲ့ချိန်တုန်းကပြင်းထန်လေးစဉ်အသင်းရဲ့နီးပြရာထူးကိုစောင့်မျှော်နေသူတယောက်ဖြစ်တဲ့အတွက်ဒါ Christopher Galtier မခန့်ခင်မှာ PSG နီးပြရာထူးကိုသူကညှင်းလိုက်ပြီးတော့ဒီ Deschamps နှုတ်ထွက်တာနဲ့အစားထိုးဖို့ ready နေနဲ့သူစောင့်နေတာဒါပေမဲ့လေပြင်သစ်လေဝင်းစဉ်အတင်းကဒီဒီဒေရှွန်ကို2026 ठी စာချုပ်တက်တန်ထတ်တိုးလိုက်တဲ့အတွက်လက်ရှိမှာ PSG အတင်းက Galtier ကိုပဲဆက်ထားရတယ်ဒါပေမဲ့ဒီဘက်နောက်ပိုင်းရလက်တီဇက်တိုက်ဆိုးလာတယ်ဖလားပြိုင်ပွဲကုတ်ဒီဖရန့်ကလည်းထွက်သွားတယ်နောက်သူ့အတင်းကကမ္ဘာဖလားပြိုင်ပွဲကပြန်လာပြီးကဂရေကတည်ငြိမ်မှုမရှိပဲဇက်တိုက်ဒါရလက်တီဆိုးနေတဲ့အပေါ်ကိုသဘောမကျဘူးဆိုတော့တကယ်လို့များ Champions League ပြိုင်ပွဲအခြေအနေမကောင်းရင်ပဲဖြစ်ဖြစ်Pep Guardiola တာ Manchester City ကိုအကြောင်းတစ်စုံတရာကြောင်းဆုံးခွာခဲ့ခြင်း PSG အသင်းကအသင့်ရှိတယ်ဗျာ Guardiola ကတော့အခုလောလောဆယ်မှာ Brazil အသင်းကလည်းလိုချင်တဲ့ထိပ်တန်းကလပ်တွေကလိုချင်နေတဲ့နည်းပြ Guardiola available ဖြစ်ရင်လိုချင်တဲ့အသင်းတွေကြီးပဲဒါပေမဲ့ PSG ဘက်ကဘာ Guardiola ရဲ့အကြိုက်ဆုံးကစားမဖြစ်တဲ့ Leo Messi ကိုပိုင်ဆိုင်ထားလို့ Neymar ကလည်း Paris Saint-Germain မှာရှိနေတဲ့အတွက် Mbappe နေပါဒါ Guardiola ရဲ့မက်ဆီပါဝင်ဒီ3ယောက်ကြီးတဲ့အတွက်ကြောင့် Guardiola ကိုသူတို့ဘက်ကဆွဲဆောင်နိုင်လိမ့်မယ်လို့ယုံကြည်လျက်ရှိတယ်ဆိုတော့ Manchester City ကဒါတကယ်လို့ Premier League ကနေဒါကြီးမားတဲ့ပြစ်ဒဏ်ချခံရမယ်ဆိုရင် Guardiola တယောက်လမ်းခွဲသွားနိုင်တဲ့အခြေအနေမျိုးရှိတယ်ဆိုပြီးတော့ပြည်သူမီဒီယာကသုံးသပ်တာကိုကြည့်ပြီးတော့ Paris Saint-Germain ကလိုချင်တာပါ Barcelona ကလည်းဂျဗီရဲ့ရေရှည်အစားထိုးဖို့ဂျဗီနဲ့လက်လောရလက်ကောင်းပေမဲ့ရေရှည်မှာဂျဗီကို maybe Guardiola ကိုနီးပြမဟုတ်ပဲနဲ့နီးပြထပ်ပို့တဲ့အဆင့်တစ်ခုပေးပြီးတော့ဂျဗီနဲ့တွဲကင်တာဒါမှမဟုတ်ရှင်ဂျဗီကိုလက်ထောက်နီးပြ something like that ပေါ့လေကျွန်တော်တမဲ့ Barcelona ကိုပြန်ဖို့ကအခုဂျဗီကအရန်ကောင်းနေလို့ပြောဖို့ခက်တယ်တချိန်ချင်းကျွန်တော်လည်းမပြောတတ်ဘူး PSG ကြတော့ဒါလက်ရှိမှာ Guardiola ရဲ့အခြေအနေကိုလုံးဝသဘောကျတယ်သူတို့ကိုယ်တိုင်က Christopher Galtier ကိုသဘောမကျတော့ဟုတ်လဲဟုတ်တယ်လေသူ့အသင်းကိုကြည့်ရင်ကွင်းလေကဖျူဖျဲခန်းစစ်ကလည်းဖျူဖျဲတိုက်စစ်ပဲရှိတယ်တကယ်တော့ပြည့်ရှိခန်းစစ်ကဗျာတကယ်တောင်းတောင်းပြီပေါ့လေနာမည်ရာဒီမှာမီလန်ရှ်ကွန်ညာလည်းသူတို့ရောက်လာပြီဆိုရင်အဲ့ဒါဆိုရင်တော့ပြည့်ရှိခန်းစစ်ပိုကောင်းလာတယ်ဘာလို့ဆိုတော့အခုကမာကီညိုကဆက်စပက်ရာဆာဂျူရမ်မော့စ်ကကြာနေပြီကင်ဘက်ဘေးကလည်းခဏခဏဒဏ်ရနေဆိုတော့ဒီ၃ယောက်ထဲမှာမိတ်ဆွစ်လုပ်ပြီးတော့စန်တာဘက်ကစားနေရတယ်ဒီဒန်နီလိုရှိတယ်မူခီလီလီမူခီလီယာလည်းဒန်ရနေဆိုတော့စန်တာဘက်9ယောက်အခုနောက်ဆုံးပြည်သူလူငယ်နောက်ခံလူတယောက်လည်းရှိတယ်ဆိုတော့ PSG တင်ကလုံးဝ shaky အဲ့ဒါကမှကွင်းလေတွေကလည်း shaky ဖြစ်တဲ့အခါမှာသူသဘောမကျဘူးဆိုတော့ကာတာဘက်က Christopher Galtier နေရာမှာတကယ်လို့ Pep Guardiola ဒါ available ဖြစ်ရင်နီးပြဖြစ်ခန့်ကျင်နေဆိုပြီးတည်တက်နေကြောင်း Barcelona နဲ့ဒါ PSG က Guardiola ကိုစိတ်ဝင်စားတာပါအားလုံးကြည့်ကြပါလေရေတော့ဘုံအောင်ရမြည်